Dunga ke tarin thana ye Today News ne ne kin tarin si sen ga ni chu so ba de tikni ye thu cha de tarin ni ne na so ya tarin ni ko chi shu nai ma phit ba de tikni twa tarin kaung sin ni ga ro na tan kwen tan kwen ma sit tak ga ayaw 40 te de lu KNU de win thop pyan ne so de tarin sa nin ji pi tu 18 yaw ko sit tak ga phan si kho saung tha de so de tarin mula sin mi ko lein tha de lu tan ya shi de mwe sa mu 238 mu ko taung korea ga sit si me so de tarin စကိုင်းနိုင်ငံပြည်ရေးဆက်နက်ရှင်စန့်ချင်းကြီးတက်စနက်ပြရစ်ရဲတရင်တွေကိုကြည့်ရှုနိုင်မှာဖြစ်ပါတယ်ပြမအောင်စုံတရင်အနေနဲ့ကရင်အမျိုးသားအစည်းအရုံး နောက်တစ်ခုတရာထိတ်တစ်စကန်ကွင်းချောင်းဝအရှိချမ်းကတစ်စကန်နဲ့ပုံတော်စကန်တို့ပြစ်ချောင်းကရင်ယူကပေါ်ပြထားပါတယ်။တဝင်းမှာစစ်ကောင်စီတပ်သားတွေရောက်40တေပြီးတော့ KNL ဘက်ကလည်း၄ဦးသေဆုံးခဲ့ကကြီ3တလက် ပြမစတောင်းရောက်ကိုဖမ်းခေါ်သွားတဲ့နောက်ဆက်တွဲကရှေးသမင်ရွာကနေလျှောက်ထပ်ဖမ်းသွားတယ်။တက်တေလူတော်မကြသေးဘူး။အဓိကကဖြစ်စည်းတဲခိုင်မှုဖမ်းသွားတာလို့ဒေသခံမျိုးသားတယောက်ကလူငယ်ခေကိုပြောပါတယ်။စစ်တပ်ရဲ့ဖမ်းဆီးခံရတဲ့ပြည်သူတွေဟာမျိုးသားတွေသာပြစ်ပြီးတော့လက်နက်ကိုင်ရံတွေအထုတ်တွေတဲခိုင်မှုဖမ်းသွားတာလို့လဲဆိုပါတယ်။ဒီကနေ့နေ့လယ်မှာလည်းအဲဒီစစ်ကြောင်းဟာစာလင်း
ကိုရီးယားနိုင်ငံရဲ့အတွက်မိသားစုစုမြေကိုလိမ့်လည်ထားတယ်လို့တန်တရားရှိတဲ့မွေးစားခံသူတွေရဲ့အမှုနေရာ၃၀ခုနှစ်မှုကြောင့်စုံစမ်းစစ်ဆေးသွားမယ်လို့1990ခုနှစ်မှုကြောင့်ကိုစုံစမ်းစစ်ဆေးသွားမယ်လို့ထောင်ကူရီးယားအမှန်တရားပေါ်ပေါက်ရေးနဲ့ပြန်လည်သိမြင်ရေးကော်မရှင်ကပြောပါတယ်။အမေရိကန်ဒိမန်နော်ဝင်းနဲ့ဆွီဒင်ပါဝင်နိုင်ငံပေါင်း၁၇နိုင်ငံမှာထောင်ကူရီးယား၆၀ကနေထောင်ကူ
ီဟာအနောက်နိုင်ငံတွေကိုမွေးစားဖို့ပို့ဆောင်ခံခဲ့ရပြီးတော့ကမ္ဘာပေါ်မှာအကြီးဆုံးမွေးစားခံသူတွေရဲ့ရွှေ့ပြောင်းကြီးချမှုတစ်ခုလို့လည်းယူဆနိုင်ပါတယ်စေတုံးနေလူခွင့်ရတော်လိုင်းနဲ့တိမဲချဆန်တဲ့ကန်ဆွဲပြီးတော့စကိုင်းတိုင်းရမောင်မြောက်ချန်တပိန်ရန်စုခါပြည်သူတွေဟာဒီကနေ့မှဆရာနာရှင်စင်ကြီးကြီးတင်ဆန္ဒပြခဲ့ပါတယ်။အာဒီစတကစကိုင်းတိုင်းကိုမြပြင်းဒုစစ်တီလေးချောင်းကနေပြစ်ခဲ့တက်ခိုင်းနေပေမဲ့စကိုင်းတိုင်းကပြည်သူတွေဟာနေစဉ်ပြဆရာနာရှင်မြပြေးတပိန်တွေကြီးတက်ဆန္ဒပြနေကြတာဖြစ်ပါတယ်။ဒေတာတွင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။နောက်ရက်ဒီမှာလည်းလူငယ်ခေတ်ကနေစဉ်သတင်းတွေကိုတင်ဆက်ပေးမှာဖြစ်လို့စောင့်မျှော်ကြည့်ရှုနိုင်ပါတယ်ခင်ဗျာ။